မြန်မာနိုင်ငံကဒုက္ခသည်တွေကိုယ်သဘောနဲ့ကိုယ်နေရပြန်နိုင်ကြဖို့အတွက်မြန်မာအစိုးရအနေနဲ့ဒီဥပဒေအရလိုအပ်တဲ့အစီအစဉ်တွေလုပ်ပေးဖို့လိုအပ်တယ်လို့ဒုက္ခသည်နဲ့ရွှေပြောင်းအခြေချသူများအရေးကိုဆောင်ရွက်နေတဲ့မြန်မာအမေရိကန်အသင်းကအမှုဆောင်ညွှန်ကြားရေးမှူးအီလိုက်ဇာဗန်နီကပြောပါတယ်။အီလိုက်ဇာဗန်နီဟာဆိုလို့ရှိရင်ဒီမကြခင်တုန်းကပဲမလေးရှားနိုင်ငံမှာရှိနေတဲ့မြန်မာနိုင်ငံကဒုက္ခသည်တွေကိုတွေ့ဆုံခဲ့ပြီးတော့သူတို့အရေးနဲ့ပတ်သက်လို့မြန်မာအစိုးရနဲ့လွှတ်တော်တာဝန်ရှိသူတွေဒီခါအမေရိကန်အစိုးရနဲ့လွှတ်တော်တာဝန်ရှိသူတွေကိုတွေ့ဆုံဆွေးနွေးခဲ့သူဖြစ်ပါတယ်။အနာဂတ်မရေရာတဲ့ဒုက္ခသည်တွေရဲ့ရှေ့ရေးအတွက်ဘလို့အဖြေမျိုးရှိတယ်လဲဆိုတာကိုကိုဇော်ဝင်းလှိုင်ကအီလိုက်ဇာဗန်နီကိုတွေ့ဆုံမေးမြန်းထားပါတယ်ရှင်။ Slide Eliza အခုလို VOY လာပြီးတော့တွေ့ဆုံမေးမြန်းခွင့်ပြုတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါ။ကျွန်တော်လည်းကျေးဇူးတင်ပါတယ်။ဟုတ်ကဲ့။ပထမဆုံးတော့ဒီကို Slide Eliza တို့ဒီမြန်မာနိုင်ငံနဲ့မလေးရှားခီးစဉ်တွားခဲ့တဲ့ကိစ္စလေးကိုကျွန်တော်အရင်မေးချင်ပါတယ်။ဆိုတော့မလေးရှားခီးစဉ်ကိုအရင်ဆုံးတွားတော့ကဒီမလေးရှားမှာရောက်နေကြတဲ့မြန်မာနိုင်ငံကဟိုပေါ့နော်ဒုက္ခသည်တွေအထူးသဖြင့်ချင်းတိုင်းသားတွေလည်းအများကြီးရှိတယ်လို့ကြားပါတယ်။ဆိုတော့သူတို့နဲ့တွေ့ဆုံခဲ့တာအခြေအနေလေးကိုပြောပြပါအောင်။ဟုတ်ကဲ့။အခုကျွန်တော်တို့ကွာလာလမ်ပူမလေးရှားမှာဆိုလို့ရှိရင်တိုင်းရင်းသားမြန်မာပြည်လာတဲ့တိုင်းရင်းသားအားလုံးနဲ့မြန်မာအပေါင်းဝင်ခုနှစ်သိန်းလောက်ရှိနေတယ်။အဲ့မှာ3သိန်းလောက်ကဒုက္ခသည်သူတို့ဟာနဲ့သူတို့ဒုက္ခသည်လို့သတ်မှတ်ထားတဲ့လူတွေဖြစ်ပါတယ်။ချင်းတိုင်းသားဟာဆိုလို့ရှိရင် 9,000 လောက်ရှိပြီးတော့မှရခိုင်ဆိုလို့ရှိရင် 4,000 လောက်ရှိတယ်။အဲ့မှာအခုလောလောဆယ်အခြေအနေကနည်းနည်းဆိုးနေတဲ့အခြေအနေမျိုးရှိတယ်။သူတို့ကလည်းပုံမှန်ဒုက္ခတဲ့မဟုတ်ဘူး။သူတို့အနေလို့နိုင်ငံပြန်သွားပါဆိုပေမဲ့ပြောနေတဲ့အခြေအနေမျိုးဖြစ်တာ။ပြီးတော့မှအခုလက်ရှိမှာဟုတ်ကဲ့။ပြီးတော့တစ်ဖက်ကနေ President ဦးသိန်းစိတ်ခေတို့ကနေပြီးတော့မှသူတို့ကဒုက္ခတဲ့မဟုတ်ဘူးဒီကိုပြန်လာလို့ရပြီဆိုပြီးတော့မှသူတို့ပြောထားတာလည်းရှိတယ်။အဲ့တော့သူတို့ပြသွားခြင်းနဲ့မသွားခြင်းမှုဆိုတာထက်သွားနိုင်တဲ့အခြေအနေမျိုးရှိသလားမရှိဘူးလားဆိုတာကိုကျွန်တော်တို့ကြည့်ဖို့လိုအပ်တာ option 3ခုရှိတယ် voluntary repatriation လို့ခေါ်တဲ့ကိုယ်နိုင်ငံကိုကိုယ်ပါတာကိုယ်ကနေဆုတ်ဖြတ်ပြီးမှပြန်သွားရမယ် option တစ်ခုရှိတယ်ဒုတိယဟာကဒီဒုတိယနိုင်ငံမှာဒုတိယနိုင်ငံလူမျိုးသူတို့နိုင်ငံတာနိုင်ငံသူတွေလူမျိုးနဲ့နေထိုင်ခွင့်ရတဲ့ local integration ဆိုတဲ့ဟာရှိတယ်။အဲ့လိုလုပ်ခွင့်နေခွင့်ပညာသင်ခွင့်ဆက်တူပေါ့နော်။ဟုတ်ကဲ့အဲ့ဒါလည်းအကုန်လုံးပါဝင်ရမယ်။ဆိုတော့အဲ့ဒီနှစ်ခုက colossal မဖြစ်ဘူးဆိုတာကျွန်တော်တို့သုတ်သတ်မိတယ်။ဘာလို့ဆိုတော့မြန်မာနိုင်ငံမှာဆိုလို့ရှိရအခု constitutional reform legal arrangement ဘာမှအမခချက်မရှိသေးဘူး။အခု 21st century plan conference နဲ့ဝင်ပြီးတော့မှ constitution နိုင်ငံတော်ဖွဲ့စည်းပုံခြေကဥပဒေကိုပြင်နေဆိုလို့ရှိရင်အဲ့ဒီပြင်းတဲ့နောက်ပိုင်းမှာတောင်မှဒီတိုင်းဒေသလူနည်းစုတွေဘာသာလူနည်းစုတွေအကုန်လုံးကိုအမတ်ခံတဲ့ legal arrangement ပူဇော်မျိုးရှိနေဖို့အလုပ်လုပ်နေဖို့လိုအပ်တယ်လို့ကျွန်တော်မြင်တယ်။အဲ့ဒီရောက်ဖို့ရကကျွန်တော်ဘယ်လောက်ကြာမလဲဆိုတော့ကျွန်တော်မသိသေးဘူး။ပြီးတော့မှဒီ local integration ကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်မလေးအစိုးရနေပြီးတော့မှဒီ local integration ကိုသူတို့ခွင့်ပြုဒီ encourage သူတို့မပေးဘူးအားမပေးဘူး။အဲ့တော့ဂျာတာတခုပဲရှိတယ်ထားကွန်ထရိုရီဆက်တမန့်ဒီ long term ရရှိအတွက်တို့ကကွယ်ပေးတဲ့နီလာမယ်ဂျာနယ်လို့ကျွန်တော်မြင်တယ်တတိယနိုင်ငံကိုသွားဖို့ပေါ့ဟုတ်ကဲ့တတိယနိုင်ငံကိုဆက်သွားနိုင်ဖို့အထူးတစ်ဖြစ်ဒီ UNHCR နဲ့ register လုပ်ပြီးသားတဲ့ဒုက္ခသည်တွေအတွက်အဲ့ဒါပဲဖြစ်ဖြစ်တယ်လို့ကျွန်တော်တို့သတ်မိတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကိုကြီးလိုက်စားပြောတော့စုစုပေါင်းမြန်မာနိုင်ငံကလာတဲ့လူတိုင်းရင်းသားတွေရောမြန်မာတွေရောအကုန်လုံးစုစုပေါင်းက9သိန်းလောက်ရှိတယ်ပြောတယ်ဆိုတော့အဲ့9သိန်းလောက်ထဲမှာကောဟို UNHCR ကနေပြီးတော့ဒုက္ခသည်ယုံကနေပြီးတော့အတိမတ်ပြထားတဲ့ဒုက္ခသည်အဖြစ်အတိမတ်ပြထားတဲ့သူကဘယ်လောက်ရှိလို့အဲ့မှာခမချေရပြန်တော့9သိန်းလောက်အတိမတ်ပြထားတယ်လို့ကျွန်တော်သိရတယ်ကိုဟို Slide Eliza တို့ကမလေးရှားမှာရှိနေတော့ကလည်းကိုကလတမကကတာဝန်ရှိဒုက္ခသည်ယုံကတာဝန်ရှိတဲ့သူနဲ့တွေ့ခဲ့တယ်လို့ပြောတယ်ဟုတ်ကဲ့ဆိုတော့သူတို့နဲ့တွေ့တဲ့ခါတုန်းကကောသူတို့ရဲ့သဘောထားဘယ်လိုရှိသလဲဆိုလိုချင်တာကတော့ဒီလူတွေဟိုစောစောကိုအီလိုက်ဇာပြောတဲ့ဒီရွေးချယ်စရာနီး3လမ်းထဲကဘယ်လမ်းကိုသူတို့ကပို့ပြီးတော့ဖြစ်စေခြင်းသလဲဒီကတူဟာဒုက္ခသည်ယုံကနေပြီဟုတ်ကဲ့သူတို့ကတော့ဒီ3မျိုးစလို့3ခုစလို့သူတို့စက်ပြီးမှစဉ်းစားနေတဲ့ပုံစံမျိုးဖြစ်တယ်ပရမဆုအနေနဲ့သူတို့ကဟိုပြီးခဲ့တဲ့အစိုးရနဲ့တဘောတူငယ်ချက်ရတော့အဟာကမှာတော့မှသူတို့သွားပြီးတော့မှရုပ်သွားဖွေရသေးတယ်။အဲ့မှာပြန်လာမဲ့လူတွေကိုနေရပြန်လဲချက်ထနိုင်ရေးအတွက်သူတို့လှုပ်တာဖြစ်တယ်။ဒါပေမဲ့၃နှစ်အတွင်းမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တယောက်ပဲပြန်သွားတာကျွန်တော်တို့တွေ့ရတယ်။
အဲ့ဒါအားပါလဲဆိုလို့ရှိရင်အခုနကျွန်တော်ပြောသွားတယ်လို့ပဲတော့ပြန်သွားမယ်ဆိုလို့ရှိရင်တုတ်ခုရှိရမယ် criteria တုတ်ခုကျွန်တော်တို့အတစ်တကြတင်မှာကြက်ကြမမှရှိနေမှာပဲတို့ပြန်သွားလို့ရတယ်လို့ကျွန်တော်တို့မြင်တယ်ပထမကအဲ့ဒါ legal arrangement ဒုတိယကဒီစာဝန်နေရေးအကုန်လုံးအဆင်ပြေအောင်နေရပြန်လဲချက်ထားရေးပေါ့လေအဲ့ဒါအဆင်ပြေဖို့လို့တယ်ဒုတိယတတိယအရေးကြီးဆုံးအနေနဲ့ကဒီသူတို့ဒုက္ခတဲ့ကိုယ်တိုင်ကနေပြီးတော့မှကျွန်တော်ပြန်သွားခြင်းနဲ့ကျွန်မပြန်သွားခြင်းနဲ့ဆိုပြီးမှသူတို့ကိုထူကိုထကိုရဲ့ကိုသဘောနဲ့ကိုဆုပ်ဖြတ်ခြင်းနဲ့ပြန်သွားမှပဲသူတို့ဆုပ်ဖြတ်မှပဲရတာဆိုတော့အဲ့ဒီ၃မျိုးစလုံးဒီမဖြစ်ဘူးဆိုလို့ရှိရင်ဒီ voluntary repatriation ဆိုတာမအောင်မြင်နိုင်ဘူးလို့ကျွန်တော်တို့မြင်တယ်ပြီးတော့ local integration လည်းသူတို့ကြိုးစားပါတယ်ဒီပညာရေးကအစားအလုံးမှဝင်ပြီးတော့မှအလုပ်ခွင့်မှလုံနိုင်ဖို့ရကအစားသူတို့ကြိုးစားနေခဲ့ပါတယ်ဒါပေမဲ့လို့တိတ်ပြီးတော့မှမအောင်မြင်ဘူးလို့ကျွန်တော်တို့သုတ်တတ်တယ်ဘာလို့ဆိုတော့ဒုက္ခတဲ့တွေကိုယ်တိုင်ကအဲ့ဒါကစိတ်ဝင်စားမှုမရှိဘူးပြီးတော့မှမလေးရှားအစိုးရကလည်းဒီ legally တရားဝင်တဲ့အလုံးလုတ်ပိုင်ခွင့်ဖြစ်အောင်ကိုသူတို့မလုပ်ပေးနိုင်ခဲ့ဘူးဒီနေ့အထိအဲ့တော့သူတို့ကကြိုးစားနေဆက်ဖြစ်တယ်အာ third country settlement တရားနိုင်ငံကိုပို့ဖို့ရလဲသူတို့ဆက်ပြီးတော့မှလှုပ်ဆောင်နေတာကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်တို့အခုကျွန်တော်ဘာလုပ်ရမလဲဒီဟာပြတ်အာမိခွန်မိစရာဖြစ်တယ်ဘသူကဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ရဲ့ recommendation ကတော့ဒီ UNHCR level ဒီ stakeholders အနေနဲ့အကုန်လုံးပေါင်းပြီးတော့မှအဖြေရှာဖို့ပြီးတော့မှမလေးရှားအစိုးရအနေနဲ့ပြည်မစုအနေနဲ့ဒီဒုက္ခတွေရဲ့ immediate ချက်ချင်းလင်းနေသူတို့ပြဿနာ security နဲ့သူတို့ရဲ့ဒီ protection အတွက်ကိုအရေးကြီးနေတာကျွန်တော်တွေ့ရှိရတယ်။အဲ့ဒီအတွက်သူတို့အဖခါနဲ့ဒီပြပူးခါနဲ့လူတွေလည်းရှိတယ်ပြီးတော့မှပဋိအကျင့်ခံတဲ့လူတွေလည်းရှိတယ်အဲပြီးတော့သူတို့ပတ်စံရှိတဲ့များအကုန်လုံးအနိုင်ကျင့်ပြီးတော့မှအသိခံတဲ့လူတွေလည်းရှိတယ်တော်တော်များများအဲ့ဒါဖြစ်ပြနေတဲ့အရာဖြစ်တယ်โอเคมาเลเซียอซอยရဲ့တဘောတာကဘယ်လိုရှိလဲဆောစောတကယ်လို့ဒီသူတို့ရွေးချယ်စရာနီလာ3ခုစလုံးဘယ်ဟာပဲအကောင့်ထဲပေါ်ပေါ်ပေါ့เนาะมาเลเซียอซอยရောဒီကုလသမဂ္ဂဒုက္ခသည်များဆံရမဟာမင်းကြီးယုံကရောသူတို့ရဲ့ပူပေါင်းပါဝင်မှုတွေကလိုတာပေါ့ဒုက္ခသည်တွေရဲ့ဆန္ဒရှိအောင်တော့သူတို့ကနေပြီးတော့မကူညီဘူးမပံ့ပိုးဘူးဆိုကြပါသူဥပမာတတိယနိုင်ငံကိုသွားမယ်ဆိုရင်လေมาเลเซียอซอยရဲ့အကူအညီမပါရင်သူတို့ထွက်လို့ရမှာမဟုတ်ဘူးလေသူကမထွက်နဲ့ဆိုပြီးတော့တားထားရင်လေဒီတိုင်းထိုင်နေရမှာဟုတ်တယ်မလား okay. ဆိုတော့သူတို့ရဲ့သဘောထားကဘယ်လိုရှိမလေးရှားအစိုးရအချင်းချုပ်ပြောရမယ်ဆိုလို့ရှိတော့သူတို့ကတော့ကိုယ်နိုင်ငံကိုပြန်သွာတမလို့ရှင်းရင်တတိယနိုင်ငံအမြဲသွာအဲ့ဒါသူတို့ရဲ့ policy ပါဒါမဲ့အခုလုံးလုံးဆယ်ပါဖြစ်နေလဲဆိုလို့ရှင်းရင်ဒီတတိယနိုင်ငံသွာဖို့ရကအခုလုံးလုံးဆယ်ထီတော့ဆက်သွာနေပါတယ်နောက်မှလည်းဆက်သွာဖို့ကျွန်တော်တို့ recommendation လုပ်နေတယ်ဒါမဲ့လို့မြန်မာနိုင်ငံကိုပြန်လာလို့ရပြီသူတို့ဒုက္ခတဲ့မဟုတ်တော့ဘူးဆိုတော့မြန်မာအစိုးရကနေပြီးတော့မှမလေးရှားအစိုးရနဲ့ UN ကို request လုပ်ထားတဲ့ပုံစံမျိုးကျွန်တော်တို့တွေ့ရှိရတယ်။အဲ့တော့တကယ်ခံနေတဲ့လူတွေကဒုက္ခတွေဖြစ်နေတယ်။သူတို့ပြန်သွားရခုပဲမှသွားနေရမလဲ။သူတို့အိမ်နေမြေဘာမှမရှိတော့ဘူး။ထွက်သွားတာလည်းသူတို့ကြာပြီတချို့တွေက10နှစ်လောက်ရှိပြီ20နှစ်လောက်ရှိပြီ။သူတို့မေတ္တာစုတသမင်းအတန်းဝဲလည်းမရှိတော့ဘူးအစားနဲ့ပြန်စားမှာပေါ့အစားနဲ့ပြန်စားမှာအဲ့တော့အဲ့ဒီအစားနဲ့ပြန်စားဖို့ရာအခြေအနေအားလုံးပြန်လည်နေရချက်ထားပေးကိုကျွန်တော်အစိုးရတာမလို့ရှိရင် UNHCR ကနေပြီးတော့မှတာဝန်ယူမှပဲသူတို့ကပြန်သွားလို့ရတယ်သူတို့ဖြစ်တာသူတို့ရဲ့သဘောထားဘယ်လိုရှိဒုက္ခတွေကိုနိုင်ရဲ့သဘောထားသူဘယ်လိုဘယ်ဘက်ကိုအာတန်လဲဒီ3ခုတွေကရွေးချယ်စရာညီလာ3ခုတွေကဟုတ်ကဲ့ဒုက္ခတွေတော့ကျွန်တော်တို့တွေးရှိချက်အရဆိုလို့ရှင်ရယ်သူတို့ကတတိယနိုင်ငံကိုပဲသူတို့သွားချင်ပါတယ်အားလုံးလို့ကျွန်တော်တို့တွေးတယ်ထောင်ကနာတောက်ကနာမရှိလို့ရှင်ထောင်ကနာနဲ့ကျွန်တော်တွေးပါတယ်ဒီ community based organizations အနေနဲ့တွေးတယ်သူတို့မိသားစုတွေဒုက္ခတွေတရားချင်းနဲ့လည်းတွေးတယ်သူတို့မေးကြည့်တော့ပြန်သွားဖို့ရကျွန်တော်တို့မဖြစ်နိုင်ဘူးဘာမှကျွန်တော်တို့ကြာနာမဟုတ်တော့ဘူးပြီးတော့မှလည်းသူတို့ legal security အနေနဲ့လည်းသူတို့အကုန်လုံးလုံခြုံတယ်လို့သူတို့မခံစားနိုင်သေးဘူးလို့သူတို့ပြောတယ်ဒါဒါမဲ့ဗမာပြည်တဲ့အခြေအနေပြောင်းသွားပြီးအစိုးရလည်းကြိုးစားတယ်သူတို့အတွက်စောစောကကိုယ်လိုက်စားပြောသလိုအော
ဒီသူတို့နေဖို့ထိုင်ဖို့စီစဉ်ပေးမယ်ဟိုပါပေါ့အတမွေးဝမ်းကြောင်းမှုအတွက်လုပ်ငန်းကိန်းကနေပါအဆင်ပြေမယ်ဆိုရင်တော့ဒါကတော့တဏီပေါ့သူတို့ပြန်ကောင်းပြန်မယ်ပေါ့ဟုတ်ကဲ့မလက်ရှိအနေထားမှာတော့သူတို့မပြန်ချင်သေးဘူးတတိယနိုင်ငံသွားချင်တယ်ပေါ့ဟုတ်ကဲ့ဆိုတော့ပြန်သွားနိုင်ဖို့ရ voluntary repatriation ဖြစ်နိုင်ဖို့ရကကျွန်တော်မြန်မာဆိုရကနေပရမတ်ဆိုဟာဒီ legal arrangement ကိုသူတို့လုပ်ဖို့လိုအပ်နေမှာအဲ့ဒီလုပ်ပြီးမှသူတို့ပြန်လာရမယ်လမ်းကြောင်း system ကိုကျွန်တော်တို့ put in place establish ကျွန်တော်လုပ်ပြီးမှအဲ့ဒီအားနဲ့စနစ်တကျနဲ့ counter ပုံမှာပဲဖြစ်မယ်လို့ကျွန်တော်တို့ယူဆတယ်အဲ့ဒါကျွန်တော်တို့ဒီအစိုးရကိုလည်းခုပြန်သွားတဲ့အချိန်မှာကျွန်တော်တို့တတ်နိုင်ဆုံးအဲ့ဒီ issue ကိုအစိုးရမှာဝင်အောင်ကျွန်တော်တို့ပြောဖြစ်တယ်အဲ့ဒီမလေးရှားကနေပြီးတော့မြန်မာနိုင်ငံကိုသွားတယ်ဆိုတော့ကိုရီလိုက်စားပြောသူမြန်မာနိုင်ငံအစိုးရတာဝန်ရှိတဲ့သူတချို့နဲ့တွေ့တယ်ဆိုတော့သူတို့ရဲ့တုံ့ပြန်ချက်ကဘာလို့ရှိဘယ်သူတွေနဲ့ဘယ်အဆင့်နဲ့တွေ့တယ်လဲကိုရီလိုက်စားတို့ဟုတ်ကဲ့မြန်မာနိုင်ငံမှာဆလုရှင်းရင်ကျွန်တော်တို့ဝန်ကြီးငါးပါးနဲ့တွေ့တယ်ပြီးတော့မှလွှတ်တော်နိုင်ငံကနေလည်းတွေ့ဖြစ်တယ်ပြီးတော့ကျွန်တော်တို့ဒုတိယသမ္မတနဲ့လည်းကျွန်တော်တို့ဒီတွေ့ဖြစ်တယ်ချင်းစတိတ်အစိုးရနဲ့လည်းကျွန်တော်တို့တွေ့တယ်အဲ့ဒါတွေကျွန်တော်တို့ဆွေးနွေးပါတယ်သူတို့ကလည်းဒီအခုလောလောဆယ်ကဒီ policy နဲ့တွားနေတဲ့အချိန်ပဲ policy နဲ့ဘယ်လိုလုပ်မလဲဆိုတဲ့ဟာကိုစဉ်းစားနေတဲ့အချိန်မှာဆိုတော့ဒီဟာတွေတခါတည်းဝင်သွားတယ်လို့ကျွန်တော်တို့ကမြင်တယ်ဆိုတော့တကယ်ကောင်းတဲ့တိုင်းမင်းလို့ကျွန်တော်တို့မြင်ပါတယ်ဆလိုက်အီလိုက်ဇာအခု Washington DC ကိုရောက်နေတာလည်းဒီအဲ့ဒီခီးစဉ်နဲ့ပတ်သက်ပြီးတော့ American နိုင်ငံသားကြီးဌာနကတာဝန်ရှိတဲ့သူတွေဒီ American လွှတ်တော်ကတာဝန်ရှိတဲ့သူတွေကိုတင်ပြဖို့သူတို့ရှေ့အကြံဉာဏ်ယူဖို့ရှေ့ဘယ်လိုလုပ်ကြမလဲဆိုတော့ဆွေးနေတာဆိုတော့သူ American အစိုးရဘက်ကတုံ့ပြန်ချက်ကဘယ်လိုရှိတယ်လဲဗျာဒီဟာနဲ့ပတ်သက်ပြီးတော့အခုလိုမျိုးကျွန်တော်တို့သွားပြီးတော့မှဒီအချက်လက်တကယ်အဖြစ်ပြင်းနေတဲ့အဖြစ်ပြဖြစ်နေတဲ့အရာတွေကိုဒီ congressional offices နဲ့ဒီ state department ကချင်းဝင်ကြည့်တယ်မှာကျွန်တော်တင်ပြတော့သူတို့လည်းဝမ်းသာတာဆိုတော့အကောင်းဆုံးအဖြစ်အတူတူရှာဖို့ရသူတို့က in principle မူကြအဖြစ်သူတို့လက်ခံတယ်နောက်ဆက်ပြီးတော့မှဒီကိုလည်းထပ်မှဆွေးနွေးသွားဖို့ရဖြစ်တယ်တခုအခုအရေးကြီးတဲ့အခြေအနေတခုဖြစ်တာပါလဲဆိုလို့ရှိရင် fiscal year လို့ခေါ်တဲ့2019 address ဒီ September မှာပြီးသွားမှာဖြစ်တယ်အောက်တိုဘာမှာစပြီးတော့မှ2019အတွက်ကိုသူတို့စဘလောက်ယူမလဲမလေးရှားကနေထိုင်းလန်ကနေဘလောက်ယူမလဲဆိုတော့သူတို့ပြတ်ဆုပ်ဖြတ်ဖို့ရဖြစ်တယ်အဲ့ဒီမဆုပ်ဖြတ်ခင်မှာအဲ့ဒီ information တွေအကျိုးအကြောင်းတွေအကုန်လုံးထည့်ပြီးတော့မှလုပ်မယ်ဆိုလို့ရှိရင်သူတို့အကောင့်ဆိုဆုပ်ဖြတ်ချက်သူတို့လုပ်နိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့ဒါသူတို့လုပ်ဖို့ရတယ်သူတို့ဒီဟုတ်ကဲ့ပေးထားပါလားဟုတ်ကဲ့ကိုလိုက်စားခုလိုလာပြီးဖြည့်ကြပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့